နော်ပခုံးရဲ့အနောက်မှာတင်ပေါင်းမှလက်ကိုအားပြုပြီးခေါင်းကိုဒီလိုအနောက်ကိုတစ်ချက်ပို့အလိုက်နဲ့ညှိတော့ဆက် okay 10 5 4 3 by joy no stress and akansaya 2 1 okay ဦးကောင်းတစ်ချက်ထောက်ခြေထောက်ကိုမရွှေ့ဘဲလက်ကိုအတွင်းနည်းနည်းလေးပို့ကြည့်ပြီးထပ်ဆန်းကြည့် okay 5 4 3 2 1 okay sure okay ဖြည်းဖြည်းချင်းနဲ့ sure ပြီးမှဒူးနှစ်ဖက်ကကိုယ်ပြီးတော့ဘိုက်ပေါ်တင်ချဟုတ်ပြီဒီမှာတစ်ချက်ထိန်မယ်ရှူတင်ရှူထောက်10ချိန်